တစ်ခုလုံးကိုတစ်ချက်တည်းဖြင့်ရှင်းလင်းပစ်ခဲ့ပါတယ်ထို့နောက်အလင်းတန်းသည်အဖြူရောင်တို့ပြအောင်လဲသွားပြီးလျှက်စစ်တပ်အားအမြောက်များကိုထုတ်လုပ်ခဲ့ပါတယ်ထိုလျှက်စီးကြောင်းသည်အမေရိကန်စစ်သည်များကိုထိမှန်သွားပြီးဆက်အတွင်းသို့ဆွဲယူသွားခဲ့ကအေလင်းယန်ဂျိုးပိုင်ရှင်တပ်တော်တကောင်ကသူတို့ကိုစမ်းသပ်မှုများပြုလုပ်ရန်ကြီးနှောင်ထားလိုက်ပါတယ်စစ်သည်များသည်တတိလစ်မသွားမီနောက်ဆုံးတိုက်ပွဲမှာသူတို့၏အတိတ်ပုံရိပ်များကိုဖျက်ခနဲမြင်တွေ့ခဲ့ရပါတယ်အတန်းကြသောအဖွဲ့သည်စမ်းကြဲသောစက်ပစ္စည်းတစ်ခုအတွင်းရေခဲရိုက်ခံထားရသည်ကိုတွေ့ရပါတယ်ရုတ်တရက်ဆက်ပိတ်သွားပြီးစစ်သည်များတတိယလာကအပြင်သို့လွင့်ထွက်လာကြပါတယ်သူတို့၏အဆုတ်တွင်းရှိအရည်များကိုအန်ထုတ်ရန်တက်တာလာရန်အချိန်နှဲငယ်ယူခဲ့ရပါတယ်ဂျက်ကထိုအရည်မှာညဉ့်ညံစွာပြောဝင်တင်သည့် Stacy Razin ဖြစ်ကြောင်းမှတ်မိနေတော့လဲထိုဘဟုတုတကိုသူဘာကြောင့်တည်နေသည်ကိုမူမသိရှိပေအဖွဲ့သည်သူတို့မြည်သည့်နေရာသို့ရောက်ရှိနေသည်ကိုမသိကြဘဲရုရှားသို့မဟုတ်တရုတ်တို့ပြန်ပေးဆွဲသွားခြင်းဖြစ်နိုင်သည်ဟုထင်မှတ်ခဲ့ကြတော့လဲစက်ပစ္စည်းများပေါ်မှစာသားများမှာကဘာမြေမှစာသားများမဟုတ်ပေ Reese ကသူတို့၏အမည်များနှင့်တက်ဖွဲ့တစိမ့်များပါသည့်စာတမ်းတစ်ခုကိုတွေ့ရှိခဲ့တော့လဲဒါကိုသူဘာကြောင့်သိနေရတယ်လဲဆိုတာကိုလည်းမသိရှိပေသူတို့၏တနက်များတွင်ကြည်အပြည့်ရှိနေပြီးသူတို့နောက်ဆုံးမှတ်မိသည်မှာလမ်းမပေါ်မှာပြစ်ခတ်မှုနှင့်လျှက်စီးကြောင်းတို့ဖြစ်သည့်ခေါင်းဆောင်ကယ်လီကပြန်ပေးဆွဲသူများမတွေ့မီသူတို့ရွေးရတင်သည်ဟုပြောကြားခဲ့တဲ့စင်ကြံအဆုံးတွင်စက်ဝိုင်းပုံတကားကြီးတစ်ခုရှိတော့လဲခလုံးနေ၍မပွင့်ပေစစ်တီများပူပေါင်း၍လက်ဖြင့်အားဆိုင်ဖွင့်ခဲ့ကြတယ်အခြားစင်ကြံတစ်ခုသို့ရောက်သောအခါလမ်းကြောင်းလွဲနေသည့်ဒုတိယတကားတစ်ခုကိုတွေ့ရတယ်ရိုဒီသည်နေရန်ပေါ်ရှိလေဝင်ပေါက်တကားကိုတတိပြုမိပြီး Reese အားစုံစမ်းစစ်ဆေးရန်ဆေးလုပ်ခဲ့တယ် Reese သည်ပါဇက်တွင်မိအိမ်ကိုကိုက်ထားပြီးလေဝင်ပေါက်မှတစ်ဆင့်လှည့်ပတ်သွားလာခဲ့ရာလင်းလက်နေသည့်တစ်ခုတည်းသောလမ်းကြောင်းကိုရွေးချယ်ခဲ့တယ်နောက်ဆုံးတွင်အခြားတကားတစ်ခုကိုတွေ့ရှိပြီးပျက်စီးနေသောတကား၏အခြားတစ်ဖက်သို့ထွက်လာနိုင်ခဲ့တဲ့အဖွာကဲအားအကြောင်းကြားပြီးနောက်ကျန်သူများပါလေဝင်ပေါက်တိုင်းလိုက်လာခဲ့ကြတယ်တကားကိုအနီးကပ်ကြည့်ရှုရာတွင်ပြင်းထန်သောလောင်ကျွမ်းတန်ရာများနှင့်လိုက်နှက်ထားသောအမှတ်အသားများကိုတွေ့ရပြီး